ဲ့မင်္ဂလာပါနော်ဒီ channel လေးကနေပြောပြန်လဲကြိုးဆိုလိုက်ပါတယ်လက်ရှိမှာတရုတ်ဆောင်နှမ်းမြဖြိုသိမ်းကတော့ပြန်လာတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြာရစကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာကြောင့်ပြည်သက်တွေရဲ့အားပေးမှုကိုခိုင်မာရရှိထားပါတယ်နော်အခုတစ်ခါမှာဆိုရင်တရုတ်ဆောင်နှမ်းမြဖြိုသိမ်းကကောင်းတဲ့ဘုံဘွားကိုရောက်နေမယ်ဆိုတာယုံကြည်ပါတယ်ဆိုပြီးကွယ်လွန်သွားတဲ့ခင်ပွန်းကိုလွှဲတဲ့အကြောင်းအခုလိုရင်ဖွင့်လာခဲ့ပါတယ်နော်တရုတ်ဆောင်နှမ်းမြဖြိုသိမ်းက 11 year friendship day လာကောင်းတဲ့ဘုံဘွားကိုရောက်နေမယ်ဆိုတာယုံကြည်ပေမဲ့လွှဲရတာတော့ပင်ပန်းလွန်ပါတယ်ပျော်ရွှင်စရာမတရားတွေအတွက်လည်းကျေးဇူးတင်ပါတယ်ဆိုပြီးရေးသားဖော်ပြထားပါတယ် like နဲ့ subscribe လေးလှူထားပေးကြဖို့မမေ့နဲ့နော် notify လေးလည်းလှူထားပေးကြပါအောင်ရှင်